2008ခုနှစ်ကအတည်ပြုထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မလားအသက်ပြန်ရေးဆွဲမလားဆိုတဲ့ပြည်သူသဘောထားတွေမြန်မာနိုင်ငံတဝန်းကောက်ခံရမှာပြည်သူ90ရာခိုင်နှုန်းကပြင်ဆင်မယ်လို့သဘောထားပေးကြပြီး10ရာခိုင်နှုန်းကတော့အသက်ပြန်ပြင်ဆင်ဖို့သဘောထားပေးတဲ့အကြောင်း NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တွေကပြောဆိုပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြည်သူဆန္ဒသဘောထားရယူပွဲတွေကို NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီရက်ပိုင်းအတွင်းရန်ကုန်မြို့နယ်နေရာအနက်မှာဇက်တိုက်ကျင်းပခဲ့ပြီးဥပဒေပညာရှင်တွေနဲ့ NLD ခေါင်းဆောင်တွေပါဝင်ဆွေးနွေးခဲ့ပါတယ်ပြည်သူသဘောထားရယူပွဲတွေမှာတက်ရောက်လာတဲ့သူတွေကဖွဲ့စည်းပုံပုံပါသမရဖြစ်ရွေးချယ်ဖို့အတွက်အရင်ချင်းတွေသတ်မှတ်ချက်တွေကန့်သတ်ထားတာတွေကိုထောက်ပြသလိုတိုင်းသားလူနည်းစုတွေရဲ့ကိုယ်ပိုင်အခွင့်အရေးနဲ့ပတ်သက်လို့လည်းအလေးအနက်ထားဆွေးနွေးခဲ့ကြပါတယ်ဒီလိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးပြည်သူသဘောထားခံယူပွဲတွေကိုရန်ကုန်တိုင်းဒေသကြီးအတွင်းမှာဆယ်ပွဲတဲ့မနေ့ကျင်းပဖို့ရှိနေပါတယ်ဒီသဘောထားခံယူပွဲတွေကနေရလာမဲ့ပြည်သူသဘောထားတွေကိုလွှတ်တော်မှဖွဲ့စည်းထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေလေ့လာ30ရည်ကော်မတီကိုတင်ပြသွားမှာလည်းဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးလုပ်ငန်းတွေပြည်စုံပြည်မြောက်အောင်ဆောင်ရွက်နိုင်ဖို့ကုညီရေးအတွက် EU ဥရောပသမ္မဂကကိုယ်စားလှယ်အဖွဲ့တစ်ဖွဲ့မြန်မာနိုင်ငံကိုလာရောက်ပြီးမြန်မာအစိုးရခေါင်းဆောင်တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့မနေ့ပြန်နေပြည်တော်မှာဆွေးနွေးမှာဖြစ်ပါတယ်ဥရောပသမ္မဂနိုင်ငံသားမူဝါဒရေးရာနဲ့လုံခြုံရေးဆိုင်ရာအကြီးအကဲလည်းဖြစ်ဥရောပကော်မရှင်ရဲ့ဒုက္ကဋ္ဌလည်းဖြစ်တဲ့ကက်သရင်းအက်ရှ်တွန်ဦးဆောင်တဲ့အဖွဲ့ဟာမြန်မာသမ္မတရုပ်ဝင်ကြီးဦးစိုးသိန်းခေါင်းဆောင်တဲ့အဖွဲ့နဲ့ရန်ကုန်နဲ့နေပြည်တော်မှာနိုဝင်ဘာလ13ရက်နေ့ကနေ15ရက်နေ့အတွင်းတွေ့ဆုံကြမှာဖြစ်တဲ့အကြောင်းဥရောပကော်မရှင်ကကြေညာချက်ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံအပေါ်ဖွံ့ဖြိုးရေးဆိုင်ရာအကူအညီတွေပေးရင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအောင်မြင်ပြီးမြောက်အောင်ကူညီရင်းနဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေအောင်မြင်ရေးအတွက် EU နဲ့မြန်မာနိုင်ငံအထူးလုပ်ငန်းအဖွဲ့ဆွေးနွေးပွဲကျင်းပမှာဖြစ်ပါတယ်။ဥရောပကော်မရှင်ရဲ့ဒုတိယဥက္ကဋ္ဌအန်တိုနီယိုတန်ဂျနီဥရောပကော်မရှင်အဖွဲ့ကဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေးတာဝန်ခံအန်ဒရစ်ပီပီယတ်စိုက်ပျိုးရေးနဲ့ခြေလက်ဖွံ့ဖြိုးရေးတာဝန်ခံဒီဇင်စီလိုတို့နဲ့အတူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်လည်းဆွေးနွေးပွဲမှာဥဆောင်ဆွေးနွေးကြမှာဖြစ်ပါတယ်။မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့နိုင်ငံရေးနဲ့စီးပွားရေးအသွင်ကူးပြောင်းမှုတွေမှာကြန့်ရှိနေတဲ့ဆောင်ရွက်စရာလုပ်ငန်းတွေအောင်မြင်ပြီးမြောက်အောင်ကူညီနိုင်ဖို့အခုလိုကိုယ်စားလှယ်အဖွဲ့လာရောက်တာဖြစ်တဲ့အကြောင်း EU အရာရှိတွေကပြောပါတယ်ရှင်။